နုရပုညခေတန်ဆိုတဲ့တရားဟောတရားပြတာနာမှာမျိုးစေ့ကောင်းတဲ့ဖွယ်စိတ်လည်းတန်ဖိုးရှိတယ်ဆိုတာတကားတော်လူလူမျိုးတာနာဘာသာလူမျိုးချစ်တတ်တဲ့အတွေးခွန်နဲ့အယူဆတွေကတကားတော်လည်းပုညခေတန်ပဲတကယ်ဦးစင်းကတော့အဲ့လိုပဲမြင်တယ်တကားတော်ရဲ့ဟိုဘုံတိတဲ့ညံစေတနာကိုအခုလိုတင်ပြခွင့်ရတာလေကိုမျိုးလွင်ကြီးကိုဣစမိုင်ကြီးဆိုတဲ့ဘဝတဲ့ဦးစင်းတော့နာမည်အဓိကမဟုတ်ဒါပေမဲ့ဘာကြောင့်ပြောလဲဆိုရင်နာမည်အဓိကမဟုတ်အသိဉာဏ်အဓိကဒါပေမဲ့ပညာကိုစေတနာနဲ့ရောပြီးမှငါလိုအစ္စလမ်တယောက်ကဒီလိုပြောနိုင်တယ်ဆိုတဲ့နှလုံးသားကိုလေးစားလို့ဆိုတော့ဘုရားဘာသာနဲ့အစ္စလမ်ရန်ကုန်မြို့လိုက်ကောင်းမှာအစ္စလမ်နေတအားများပြီးတော့ကြီးပွားရေးလမ်းစာတကားကော်ရကိုရန်နဲ့အစ္စလမ်ဘုန်းကလာလို့လမ်းပြီးမှဆိုင်လေးလုပ်တယ်လို့အိုးမြန်မာနိုင်ငံမှာဟိုအညာဒေသဟိုတော်ဒေသအလုလာလုပ်တာလူတတောင်းတယောက်လမ်းပြီးမှဇီးရောက်နာတို့ဟိုလိုင်းသားဇီးမှဇီးရောက်နာဆိုတသိန်းကိုတယောက်မြန်မာလူမျိုးတွေချမ်းသာဖို့တော်တော်နေတယ်ဒါပေမဲ့အစ္စလမ်ဘာသာဝင်ဘာသာကြားတွေကတော်တော်များတယ်အဲ့ဒါဟာဘာကြောင့်လဲအဲ့လိုအစ္စလမ်နဲ့ဗုဒ္ဓဘာသာရဲ့ကြားထဲမှာညီညွတ်အောင်ဘယ်လိုလုပ်တယ်လဲပြောပြီးတော့ပြောလို့ဗမာပြည်မှာဗမာတွေချမ်းသာတယ်လို့အများကြီးရှိပါတယ်ရှိမှာပေါ့တိုးတော့လေကိုချမ်းသာတာတော့နာမည်ကြီးပြီတယောက်ပဲတိုင်းပြည်မှာချမ်းသာတယ်ဒါပေမဲ့ကျန်တဲ့ဘာသာတွေကဘာကြောက်ချမ်းသာလဲဘလို့လုံနေတယ်ဘလို့စီမံကိန်းတွေချပြီဘလို့ဆောင်ရွက်နေတယ်ဆိုတာသူတို့လေးလာဘူးလားလို့တပည့်တော်တရားရင်မေးချင်တယ်ဗျာအေးပြောပြပါလူမျိုးချင်းမှဟုတ်တယ်နော်ဟုတ်တယ်ပြီးတော့ဘလို့ပဲချမ်းသာတာတပည့်တော်တာသမီးတွေကျန်တဲ့ဘာသာဝင်ပဲများများပြီးတော့စီးစိမ်နေဥစ္စာတွေအကုန်ပျောက်သွားတာပဲဘာဖြစ်လို့ဘာဖြစ်လို့တော့ तू ပျောက်သွားတာလေဒီပြီးတော့ရှာခဲ့တာလေဟုတ်အင်း तू ကတထေးသားတမီးလေဟုတ်တယ် तू ကြတော့ तू ကြတဲ့လူနဲ့ယူပြီး तू ပျောက်သွားဒီစီးစိမ်လည်းပျောက်သွားပြီအင်းဟုတ်တယ်ဘမဘီမာတပည့်ငါဘမချမ်းသာတယ်လို့ပြောရင်ငါလူမျိုးတွေဘလို့ချမ်းသာအောင်စီမံကိန်းချရမလဲဆိုတာပြောမယ်တယုံမှလည်းရှိတယ်ကျူလီယာမှလည်းရှိတယ်အတင်းမှာသူ့ရဲ့ကျူလီယာလူမျိုးမျိုးနယ်စုတစုရဲ့မစင်းရဲသွားအောင်ဘလို့ထောက်ပံ့မလဲဒီအလုပ်ဘလို့ producer ဆွဲမယ်ဘလို့လုပ်ငန်းကြီးဆောင်ရွက်မယ်ပြန်ဆက်ရမယ်ဆိုတာကြီးတရုတ်မှာရှိရဥပမာဗမာလူမျိုးချမ်းသာတရုတ်ကိုပဲအနေဆုံးယူလိုက်ချမ်းသာတဲ့လူတွေစုထားတယ်တို့ဘလို့လုပ်ငန်းထောက်ပံ့မယ်တကယ်စ조사တယ်လူမျိုးအောင်ဥစ္စာအခုတပိတော့ SME မှာဘုံဘုံမမြင်တော့ပါ SME ဝေကြီးတဲ့ဥစ္စာဒီပါလေတပိတော့တို့မြို့တော်ခမ်းမမှာအစည်းအဝေးလုပ်တယ်နောက်ဆုံးလုပ်တဲ့မှာတပိတော့ပြော SME ဒီတပိတော့ဗမာပြည်သားလုပ်ငန်းရှင်တွေကိုချမ်းသာအဆင်ပြေအောင်လုပ်ပေးတာလားပါစားရှိတဲ့ငွေရှင်တွေကိုအတိုးရအောင်လုပ်ပေးတာလားအေးဟုတ်တယ်ပြီးတော့မေးတယ်တို့တော့အမှတ်ကောပါအောင်အေးတပိတော့လုပ်ငန်းရှင်တယောက်တပိတော့လိုအပ်တဲ့ငွေကိုပေးမယ်ဆိုရင်လုပ်ငန်းတိုးချက်လို့ရတယ်ကိုယ်ဆိုလေနိုင်ငံခြားနဲ့ရှင်မယ်ဆိုရင်တပိတော့ဤပညာမတက်တဲ့တော့ဤပညာကိုအစိုးရထောက်ပံ့ဟုတ်တယ်ထောက်ပံ့တဲ့ကျမှာတပိတော့ရှင်သာနိုင်မှုတဲ့နိုင်ငံခြားတပိတော့ ਨੇ မျိုးတူလာတဲ့ဥစ္စာကိုတပိတော့တားမယ်ပြီးတော့မရှင်နိုင်ဘူးနိုင်ငံကြီးဟုတ်တယ်ဟုတ်တယ်တားဖို့ဆိုတာဘယ်လိုလုပ်ရမလဲဆိုတော့ဈေးွက်ဈေးွက်ပြင်လာတဲ့ကြောင့်တူဒီဝင်လာမှာပဲတားလို့မရအောင်ဟုတ်ပြီဒါပေမဲ့မလေးရှားမှာတကွရှိတယ်ပရိုတွန်စာကာကားကိုစီး900ရာခိုင်နှုန်းအခေါ်ဩအင်းဂျပန်ကားစီး300ရာခိုင်နှုန်းအခေါ်ဩအေးအမျိုးသားစီးပွားရေးတိုးတက်ဖို့ဆိုတာကနိုင်ငံသားကအင်အားကြီးတဲ့စီးပွားရေးသမားကိုရှင်းတာဖို့ပြန်တားသူစီးကျင်တယ်စီးလို့မရအောင်ဘာနဲ့တားမှာလဲနိုင်ငံသားပစ္စည်းမင်းရဲ့လုပ်ငန်းရှင်နဲ့ချမ်းသာတဲ့အတွက်ကြောင့်ဝင်လာရင်မင်းပစ္စည်းကိုငါတို့ပြည်တွင်းကလူတွေတုံးရင်အခွန်30စာပြည်ရဲ့မျိုးသားစီးပွားရေးကိုနလန်ထားဖို့နဲ့တွန်းအားပေးဖို့အတွက်ဒီပညာနဲ့ငွေအထောက်ပံ့ပေးတဲ့အချိန်မှာကျွန်တော်တို့ကဒီပညာကိုငွေရောပေးပြီးဗမာပြည်ကသုံးနိုင်အောင်အတွက်ကို promotion ထပ်လုပ်ပေးရမယ်ဒါပေါ့ဒါပေါ့ဒါမှကျွန်တော်အမျိုးသားစီးပွားရေးစီထုတ်လာမယ်အခုကဟိုကရင်အုံးကြီးနဲ့တွင်းလာကျွန်တော်တို့မထုတ်နိုင်ကျွန်တော်ရေစီးပွားရေးပြက်ပြက်သွားတယ်ဟုတ်တယ်ကိုဘက်ကိုကျွန်တော်ပြောတာကဝင်လာခဲ့အခွန်30ရိုက်မယ်ပြည်တွင်းမျိုးသားစီးပွားရေးကိုအခွန်ရှော့ပေါ်ပြီးတော့လွယ်ကူအောင်ဆောင်ရွက်ပေးမယ်900ခန့်လို့ယူမယ်အင်းအဲ့ဒီအထက်မှာနီးပြည်နာတွေထပ်ပြီးနိုင်ငံခြားနဲ့ရှင်နိုင်အောင်အစိုးရပံ့ပိုးပေးမယ်အင်းအဲ့တော့မျိုးသားစီးပွားရေးမကောင်းလားကောင်းတာပေါ့နောက်တစ်ခါကျတော့တပည့်တော်တို့မခေါ်တော့ဘူးဆက်စပ်နေအစီဝေးလည်းပိတ်သွားပြီတဲ့ကိုမျိုးလွင်ကြီးကိုမခေါ်တော့ဘူးမခေါ်တော့တပည့်တော်ပြောတာလေနေရာကျတော့အမှန်သွားတာဟိုဒီလမ်းဘေးလက်ဖိတ်ဆိုင်နဲ့သွားရတာလားဟုတ်အဲ့ဒီမှာသွားရင်ဆက်စပ်နေဝေချီးတယ်ပေါ့လုပ်ငန်းရှင်တွေဟုတ်အင်းအင်းဟုတ်ခေါ်ပြောပွဲလေးကိုတက်ပါဆိုတော့သူတို့တက်ရင်းနဲ့ပြောရင်းနဲ့မေးရတာမေးလို့ရတယ်။အော်အဲ့တော့တပည့်တော်သိကျင်တာမေးလိုက်တယ်။ SME ကလက်ရှိပတ်စံတော်ကြီးခြင်နာတဲ့လူရဲ့အတိုးရဖို့လုပ်တာလား။တပည့်တော်လုပ်ငန်းရှင်တွေကိုအောင်မြင်တိုးတက်ပြီးတော့နိုင်ငံသားနဲ့ရှင်းနိုင်အောင်လုပ်ငန်းအောင်မြင်အောင်ပေးတာလားလို့မေးတယ်။မေးတယ်ဆိုတော့သူတို့ကမဖြေမဖြေနိုင်ကျွန်တော်ပြောတာကျွန်တော်မလေးရှားရောက်ဘူးလေသူများဒီမှာကြုံခံမှုတယ်ဒါပေမဲ့မလေးရှားနိုင်ငံစီးကပြည်တွင်းထုတ်ကုန်ပစ္စည်းကို900ခန့်လုံးအခွန်အားယူပြီးတော့တိုးတက်အောင်မြင်အောင်အစိုးရရော
ုပ်ပြီးနေပြည်သားတွေရောပတ်ဖို့လေနိုင်ငံသားကလာတဲ့ဖော်ဘိုတို့ဘာတို့နိုင်ငံသားပစ္စည်းတွေကိုပြည်တွင်းကလူတွေသုံးမယ်ဆိုရင်အခွန်တိုးမြင့်ပြီးရိုက်တာဒါကကြိုင်နိုင်အောင်လေတပည့်တော်ကအခုကတပည့်တော်စီမင်းကဒုက္ခပေးတာနဲ့ဟလာဒီ FD ကဒုက္ခပေးတာနဲ့အမျိုးမျိုးဒုက္ခပေးပြီးနိုင်ငံသားဥစ္စာတော့စီးမဲ့ကမ်းမဲ့တရုတ်ပစ္စည်းတွေ license မဲ့တာဝင်တာပဲဘာ FD လည်းမရှိသေးအဲ့တော့တပည့်တော်ကဘလို့တိုက်ခိုက်မယ်ဘလို့ကိုယ်အမျိုးသားစီးပွားရေးကိုအောက်ကဝင်အောင်လုပ်မယ်အလွန်ကောင်းတယ်ဒါကတော့ပြောတာလေးလည်းအရှင်ရော့အောင်လို့တန်ဖိုးရှိတဲ့ဇကားအနေနဲ့မြန်မာနိုင်ငံမှာဒီနေ့ခကြီးလဲပြောင်းစနစ်ကြီးလဲပြောင်းမယ်ဦးစင်းကစီးပွားရေးသမားလာနော်ပါဗျာဆိုတော့ဦးစင်းကစံဦးတီထွင်ထုတ်လုပ်တာအခုတည်းကတော့ဒီဥစ္စာနဲ့ဦးစင်းမျိုးစာရထုတ်ခဲ့တာမှန်ပါဗျာဟိုအဲ့တော့ဟိုနိုင်ငံသားဒီပစ္စည်းတစ်ခုပေါ့ဒီတစ်ခု2000ဆိုဦးစင်းထုတ်ရင်100လောက်ပဲကြမယ်2000လောက်ပဲကြမယ်ဦးစင်းဟိုသာတုံးကြည့်သူတို့ရဲ့အစီအနစ်တွေပိုးထည့်ထားတယ်သူတို့2000ကဟိုအထွက်နေမယ်ဦးစင်းရဲ့2000က1000ရောင်းဦးဦးစင်းတို့အကျိုးမြတ်တွေအများကြီးဖြစ်လာပြီးတော့ကြည်ရင်းပတ်သက်ကကြည်ရင်းမှာပဲနေတယ်လေမှန်ပါဗျာကိုကုနာ2000ကနိုင်ငံသား1000ထွက်အောင်သူတို့1000ရအောင်ကိုယ့်ဘက်က1000လုံးလုံးဆုံးသွားပြီမှန်ပါဗျာနောက်ပြီးတော့လုပ်ငန်းမှာရပါတယ်ဗျာပြည်တွင်းရဲ့လုံအားကပေါ့ဟုတ်တယ်ရဲ့နိုင်ငံမှာရှိတဲ့လူတွေပါအလုပ်ရတယ်တပည့်တော်ဆိုတာနိုင်ငံသားကတပည့်တော်ရဲ့တန်စတာတွေကိုကုန်ချမ်းနဲ့မရောဘူးခင်ဗျာဒီနိုင်ငံမှာပြီးတော့နိုင်ငံမှာကုန်ချမ်းရှိတယ်စိတ်ဥလာစဒီမှာကုန်ကြောထုတ်အဲ့တော့တပည့်တော်ကငွေလဲရတယ်50ရာခိုင်နှုန်းဆိုတော့50ရာခိုင်နှုန်းပြည်စည်းရတယ်ပြည်တွင်းကလူတွေအလုတ်ကန်ရရှိရတယ်အခုကကုန်ချမ်းတွေအကုန်လုံးထုတ်ရောက်ထုတ်ရောက်ပြီးတော့တပည့်တော်တို့ကဘာနည်းပညာမှလည်းမရှိဘူးဘယ်အလုံးမှလည်းမရအောင်အဲ့တော့ဒါကစီးပွားရေးသွားတာပါဗျာဘုန်းတော်ဘုန်းကြီးပြောဘလို့တားစားတာတဲ့မလဲဆိုတော့ဘာသာတွေအားလုံးနေကိုယ့်ရဲ့အနှစ်သာရကိုထုတ်သုံးတပည့်တော်တို့ပြန်စဉ်းစားမှာကဥနုခေအရှိလွတ်လပ်ရေးမရခင်ခေတူတူတိုက်ခဲ့ကြတယ်ဥနုခေလာတယ်နောက်ဥနေဝင်းခေမှာဘလို့ညီညွတ်ပြီးတော့နေခဲ့တယ်အဲ့တုန်းကဘာသာတရားကြီးညီညွတ်အောင်နေလို့ရတယ်ဒီခေဘာသာတရားကြီးဘာဖြစ်နေလဲကိုယ့်ဘာသာကိုယ့်လူမျိုးကိုယ့်ဆရာတွေအကုန်လုံးဝေဖန်သုံးသပ်တဲ့တယ်အဲ့ဒါဥစဉ်တစ်ခုပြောမယ်ဟိုခုနလေဟုတ်သားရေဟိုနိုင်ငံရေးဟိုစီဝိုင်းအကြောင်းပြောရတဲ့တကယ်တော့ဥနေဝင်းခေတုံးကကြတော့တဲ့ပြန်ဥနေဝင်းကမျိုးချစ်တားအများတဲ့အခါမှာဘာသာကြားတွေကိုတအားဖိနှိပ်တယ်ဥစဉ်တိတော့လीမှန်ပါဗျာဟိုအစ္စလမ်ဆိုလဲအစ္စလမ်နေမလုတ်ရဲဘူးပေါ့ငါတို့ဗမာရီနဲ့တဲ့မှအဆင်ပြေမယ်လို့သူတို့ယုံကြည်တယ်ပထမတစ်ခုနော်နောက်ခရီးယန်နေဆိုလဲအဲကျောင်းတွေကိုတိမ့်နေသူတို့ယုံတွေကိုတိမ့်နေသူတို့ခရီးယန်ဘာသာကိုပြန်လွတ်ခိုင်းလိုက်တယ်အိုအမှန်တမ်းပြောရင်တော့ခုနကဘယ်တော့အင်္ဂလိပ်ဆိုရလက်ကျန်နေပေါ့အဲ့ဒါတွေကိုဒီဆေးရုံဆိုလဲဆေးရုံလုတ်လိုက်တယ်ဟိုပြည်သူပိုင်လုတ်လိုက်ကြတာဟုတ်အဲ့ခါမှာအစ္စလမ်နေနဲ့လဲအရှုံးနေပြီးပြီးတော့တွားကြတယ်ဒီမှာရှိတဲ့ခုနတရုတ်မြန်မာအထီးယုံနေဖြစ်လို့ကလာမှာအထီးယုံနေဖြစ်ခဲ့တဲ့ခါမှာဟိုနိုင်တဲ့စီးနင်းမဲ့ပြောရမလားမညီညွတ်ခဲ့တဲ့အကြောင်းတရားတွေထဲမှာတယောက်နဲ့တယောက်ကြမှာအမုန်းတရားကိုအာနာနဲ့ပြလိုက်လို့ခံခဲ့ရတယ်လို့မြင်ညာတယ်အခုကြတော့မဟုတ်ကဘာကြီးကပွင့်လင်းလာတယ်အစ္စလမ်ကလည်းတကားတော်ဆိုပို့သိမယ်ငယ်ငယ်တုန်းကဘုရားဆောင်းတဲ့လူတို့ဗလီအုပ်ထုတ်ဆောင်တိတ်မရှိဘူးမိုးစင်မိုးထားတဲ့လူတိတ်မရှိဘူးသူတို့ငယ်ငယ်ကလေအခုကြတော့အများကြီးအဲ့ဒါအဲ့ဒါဘလို့မြင်လဲပြီးတော့ချမ်းသာတဲ့မှာသိတာကာလန်ဒေတာအက္ကတနာပါဗျာအေးဟုတ်ပြီဒီဝိဇုံတွေဆိုတာအာရတ်နိုင်ငံကဝိတာပါဗျာဟုတ်တယ်အဲ့ဒီမှာပြေလို့ကားစီးဝင်သိပါတယ်ကားကောက်ပေါ်ပေါ်စီးမိုးဆက်လေးတွေကြိုက်ကိုအဘွားအဝိတ်အချိန်နဲ့တိုက်တဲ့ကအရန်ဆက်ပါတယ်တဲမုန်တိုင်းတိုက်တဲ့ကကြိုက်တဲမုန်တိုင်းတွေလာတိုက်တဲ့ကကြိုက်မခံနိုင်ပါဆိုလို့ဝစ်တာပါဗျာဟုတ်ဟုတ်အဓိကကကျန်းစာကိုတကယ်လေးလာပြီးကျင့်ကြံမယ်ဆိုရင်နှလုံးသားကနတ်ဆိုတဲ့အဲ့ဒါအဓိကပါဗျာအေးဘောအေးဘောဝိယုံတွေဘုဒ္ဓဂါတွေဥစ္စာတွေမဟုတ်ပါဘူးဗျာတင်းရောဒါတွေကအထောက်ကိုတကယ်ပြုတ်နေလို့အာမခံနိုင်လားအေးဘောဟုတ်ပါတယ်ဟုတ်ခေါင်းကြီးဆောင်ပါလို့ဟုတ်ပါတယ်အဲ့ဒါမှာဘုံဘုံတို့အခုပြောတဲ့အညိုအဖြူအနည်းဘလိုပဲဝိဝိဝိဟုတ်တယ်နှလုံးသားမဲနေသွားတယ်အဲ့တော့တကယ်မသိတဲ့လူကလားခန်းဆောင်တာပါတပည့်တော်တီးတာကတပည့်တော်ရဲမဟုတ်ဘူးရဲဝိဆုံဝိသွားတပည့်တော်လိုက်ပါပဲရဲအစ်စ်လားတူလားတပည့်တော်အစ်စ်ခံရမယ်ဟုတ်တယ်နော်ရဲအစ်စ်ပြီလို့ပွင့်ထားရင်လည်းတာဝင်မချေတပည့်တော်အေးယူခံရမယ်အဲ့တော့ကိုဘာသာကိုကိုယုံကြည်ရယ်ဆိုရင်ဘာသာရဲ့အနှစ်အရာကိုကိုကျင့်ကြမှာနောက်ဆုံးအားလုံးက၄ဘေ၆ဘေပြည်ကြီးတဲ့သွားမှာအဲ့တော့အနှစ်သာရမလို့ပဲဟန်ဆောင်သွားရင်ဟန်ဆောင်တဲ့လူအတိုင်းနဲ့အပြစ်ပေးခံရမှာပဲ။ဒါမှတော့ဒါမှတော့ဘုဒ္ဓဘာသာကြီးလည်းနောက်ဆုံးဆုံးတဲ့အချိန်မှာကန့်ကန့်အကျိုး။အစ္စလာမ်ကြီးလည်းနောက်ဆုံးညီကြီးတဲ့သွားတဲ့ခါကျရင်ကိုယ့်ရဲ့ကုသိုလ်အကုသိုလ်နဲ့သွားမှာ။ခရစ်ယာန်လည်းအဲ့တော့တကယ်တမ်းကျတော့ဟန်ပြတာတသက်ဖြစ်ပြီးတော့အဆန်မရှိလို့တာဖြစ်နေတာ။အဆန်ရှိတဲ့လူမတိုက်ဘူးဗျာ။ဟုတ်တကယ်တမ်းပြဿနာတက်တာ Facebook မှာလူငယ်ပိုင်းဆိုင်ရာတွေဘာသာတချို့တွေတကယ်စာတတ်ပေတဲ့
ဆရာတော်ကြီးတွေအစ္စလာမ်ကလည်းစာတတ်ပြီးတော့တကယ်ချင်းတဲ့ပုဂ္ဂိုလ်တွေရံမဖြစ်ပါဘူးကြောင့်ဟုတ်တယ်လည်းစကားမမြောက်မမေးပါဘူးကြောင့်ဘာလို့လဲတကယ်သိသွားတဲ့လူတွေဒီဘက်မှာမနောကံအဖြစ်ဝစီကံအဖြစ်ကာယကံအဖြစ်ကိုအရင်ထိန်းသွားတယ်အဲ့ဒီတည်းမှာဘုဘခုနပြောသလိုတည်းမှာတပည့်တော်ဆုံးပြောရမယ်ဆိုရင်ဘာကြောင့်ဝစ်လာတယ်လို့ပြောရင်သူများယုံကြည်အောင်ဟန်ဆောင်တာอืมဒါလေးဝစ်လိုက်တော့ဟာခေါင်းပေါင်းတွေပြလိပဲချိန်သွားလို့อืมဒါတော့ဟာတူတော်စင်ယောဂီကိုပြီးတော့တကားကနဲ့လုပ်တယ်ဟုတ်တယ်ဟုတ်တယ်ဒီစိလာဘုရားမရှိကိုလားမသိဘူးဟုတ်တယ်သူတပည့်တော်အားပြောလာတပည့်တော်လောက်ရက်တည်းတပည့်တော်နေပဲဆိုင်တယ်တပည့်တော်ဘလုံးမမကြောက်ဘူးอืมကိုယ့်အနစ်သာရကိုအချိန်ကြီးထုတ်ပြဘုံပြောလို့ပဲရွှေမိုင်းရေးပြီးမကြောက်ဘူးอืมတပည့်တော်တရားကိုနိမ့်နေတာကိုယ်ကိုယ်စိုက်တဲ့ဘာသာစစ်စိုက်တဲ့လူနဲ့တွေ့ငြင်းပြီးအစားကန်ဒါဟုတ်တယ်ကောင်းပါပြီအဲ့တော့ဘာသာချစ်ချစ်ကြင်ကြင်နေဖို့ဆိုတာကိုယ့်ဘာသာရဲ့အနှစ်သာရကိုလည်းဆရာသမားတွေအားလုံးကသူ့ဘာသာနဲ့သူထုတ်ပြပြီးတော့ကိုယ့်ကိုယ်ယုံကြည်တဲ့လူတွေကိုအနှစ်သာရရအောင်တကယ်နားလည်အောင်သိအောင်တင်ပြပြီးနဲ့ပေါင်းရင်အကုန်လုံးရတာပဲတကယ်တော့ကျွန်တော်လွယ်လွယ်လေးပါဖုံဖုံပြောတဲ့အချိန်မှာလောဘနဲ့ဒေါသပဲရှိတယ်ဟုတ်တယ်ဖုံဖုံနဲ့တပြည့်နဲ့ခင်တာချစ်လို့ဟုတ်တယ်မချစ်ရင်မုန်းရင်အတင်းပြောမယ်ဒီနှစ်ခုကိုထိန်းကြီးလိုက်ရင်တပြည့်နိုင်ငံမှာဘယ်လူမျိုးပဲပါသာမှမတည့်စရာအကြောင်းမရှိဘူးမေတ္တာကရုဏာမုဒိတာဥပက္ခာဆိုလိုလိုပဲတကယ်တော့အင်္ဂါနဲ့ဖုန်းတွေကတကွန်ကွန်ဖြစ်နေမှာပါဗျာပြောချင်တာလည်းအများကြီးပြောလို့လည်းမစုံဘူးဣစမိုင်နဲ့ဟိုမြို့သမီးနာမည်ပြုတယ်မမိုးပါဘူးမမိုးပါဘူးဆိုဖီးယားအဲဆိုဖီးယားနဲ့မဆိုဖီးယားနဲ့လည်းတွေ့ကြပါသေးတယ်သူကတကယ်လည်းဘယ်နှစ်နှစ်ငယ်တော့ပြီးတော့နှစ်နှစ်ပါဗျာနှစ်နှစ်ပဲငယ်တယ်ဆိုတော့43မှာပါဗျာအားပြပြောဟိုကလမဖြစ်တဲ့ချောမှာပါနောက်ပြီးကြတော့တကယ်တော့လည်းဥပဒေကောင်းတာပဲငငယ်ရဆိုပူတောင်ချောလေဦးမယ်မိတို့မဲ့စုစင်ကမူယူတော့ကြတော့အစ္စလမ်လိုယူရလားဗုဒ္ဓဘာသာလိုယူရလားအင်းတော့ဒီကဒီကောအစ္စလာမ်လိုယူတာပါ။ဩဘုတလာ3ကခွဲစရာမလိုဘူး။အဲ့ဒါကလည်းဘုဘတပည့်တော်ပြောတာ။တလတ်3ကပေးရင်ကွဲတယ်လို့ပြောတယ်။ဘလို့တိုင်းတာမှာလဲ။တကယ်လို့တချို့တရားပြောတယ်ဟာလူကြီးစီသွားတယ်။လူကြီးကအဆုံးမှာယူတော့ရောသူကပေးစားတာလား။အေးဟုတ်တယ်။ယူပြီးတော့သူကထောက်ပံ့ကျွေးမွေးစောက်ရှောက်တာလား။သူကဘယ်နေရာမှာပါလဲ။သူ့ရှိမှာဘာကြောင့်ဂရိခံရတာလဲ။တကယ်တော့အဲ့လိုမျိုးတော့ဦးစင်ပူပြောချင်တာတစ်ခုကလीတဏ္ဍသုံးကကွယ်ပြီးပြန်ပေါင်းမယ်ဆိုရင်မော်လဝီဆီယာစီမှာတညာအိမ်မှာပေါင်းရဲဆိုအဲ့ဒါရောတကယ်ပဲဒီအဲ့ဒါအဲ့ဒါတွေကလည်းဆရာတွေရဲ့လှုပ်ရှားပေါ့တကယ်လို့ဟုတ်ပြီယောက်ျားလေးပေးတာတလက်သုံးကပေးလို့ကွာတာပဲဖုံဖုံချဖို့ပါပါဟုတ်တယ်မလားယောက်ျားလေးကသုံးကပေးရင်မိန်းကလေးကိုကွာတယ်ဟုတ်တယ်ကဲမိန်းကလေးကတလက်သုံးကပေးရင်ကွာလို့ရင်ပေးမလားမိန်းကလေးတော့မရဘူးလीအဲ့အဲ့ဒါဘာလဲမတရားတော့တရားဆိုတာကပေးပါတာပဲကြည့်ငေုပ်သည်ဗမာပြည်မှာစားလဲဆက်တယ်ဗျဥရောပမှာလဲစားဆက်တယ်တမ်းမြာသည်ဗမာပြည်မှာစားလဲချင်းတယ်ဥရောပမှာလဲစားတယ်လောကဓမ္မတရားအမှန်သည်ဘယ်ဘဲကပဲဆန်းဆန်းဘယ်လူကပဲဆန်းဆန်းမှန်နေရမယ်ဟုတ်တယ်အဲ့တော့ယောက်ျားလေးကပေးလို့ရတယ်မိန်းကလေးကပေးလို့မရဘူးဆိုတော့မှန်နေမနော်အစ္စလမ်ဘာသာမှာကဒါကတော့အမှန်တမ်းပြောရင်တော့ဗုဒ္ဓဘာသာလူဒါကတော့တွေးတဲ့လူသူကဟိုဂျင်ဒါမခွဲဘူးပေါ့ဗုဒ္ဓဘာသာမှာဟိုတတ္တဝအနန္တဆိုသလိုပဲအဲကြောင်ခွေးကျက်တိရစ္ဆာန်ဖြစ်တော်လဲလူလိုပဲမေတ္တာထားလို့ရအသွားပြန်ရှိတယ်။ဒါကြတော့ကြတော့ဘုရားသခင်ကလူနဲ့အဲအမျိုးသမီးကိုဖန်ဆင်းတဲ့နောက်ပိုင်းမှာသူကမတူတဲ့အတွက်သူကမတူသလိုပဲအဲအမျိုးသားမှာဒါဒကာကြီးရှင်ပြုရင်ဖြတ်ပြီးအမျိုးသမီးကိုဖြတ်တဲ့ဥစ္စာမှာဗမာပြည်မှာမရှိတာလို့နောက်ပြီးကြတော့ဟိုယောက်ျားတစ်ယောက်ကမိမ3 4ယောက်ယူခွင့်ကိုအဲကျန်းသာမှာပြထားပြီမဲ့မိမတယောက်ကအဲ့လိုယူပြီးဆိုရင်ပေါက်တာတာတို့အိမ်တော်ကြီးဖောက်ပြန်တက်ပြရဆိုအခက်ခဲရှိပြင်းတော့လို့ပေါ့ဟုတ်ဟုတ်အဲ့ပုံပေါ့တကယ်တမ်းကျတော့နောက်တယောက်ကိုယူမယ်ဆိုရင်အရှိကမယားကြီးရဲ့ခွင့်ပြုချက်လည်းလိုသေးတယ်ဩလားဩအင်းသူ့လိုပဲရွှေတစင်စာဝင်ဟိုဘက်တစင်စာဩအင်းဟုတ်တယ်ဆက်ပြီးမှာဟုတ်တယ်အင်းအဲ့လိုမျိုးတကယ်လုံနိုင်ပြီးတော့ယူတာလားနေပေါ့အေးပေါ့အေးပေါ့အဲ့လိုမျိုးမယူနိုင်မနဲ့ယူလဲဆိုရင်တော့ဒါဥပဒေကိုလက်သလုံးကြလဲတာပေါ့ဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ပြီတပည့်တော်ပြောပြမယ်ယောက်ျားလေးနဲ့မိန်းကလေးဒီဖန်ဆင်းတဲ့နေရာမှာမတူဘူးဆိုရင်ဘလူကတတ်မှတ်တာอืมတကယ်လို့တတ်မှတ်ခြင်းဒီဘုရားရှင်တတ်မှတ်တာဟုတ်တယ်အဲ့ဘုရားရှင်ကိုကြော်ပြီးတော့လူတွေကတတ်မှတ်လို့ရတာမရဘူးပေါ့ဒါကြောင့်တပည့်တော်မြေတပည့်တော်ဘုရားဘာသာဘက်ကိုပြောင်းတဲ့ခါကျတော့တပည့်တော်ပြောတော့ဘလို့ပြောရမယ်ဆိုတော့ဘာသာကို꿰သွားတဲ့လူဆိုတော့ကာဖေပေါ့အင်းကာဖေဖြစ်သွားပြီကာဖေကာဖေပြောတယ်ပြောတယ်ပြောလာကာဒါဆိုကာဖေဖြစ်သွားပြီတပည့်တော်ပြောတယ်ကာဖေဆိုတာဘလူတတ်မှတ်တာဒီစကားကိုဘုရားရှင်တတ်မှတ်မင်းတို့ကလူတွေတတ်မှတ်စရာအကြောင်းမရှိအဆင့်ဝင်မရှိတာငါဖန်ဆင်းရင်လည်းငါနဲ့တော့ရှင်းရမယ်ဆိုရင်လူတွေတပည့်တော်ဘာလို့လို့ပြောစရာမလိုဘူးဟောအဲ့လိုပြောတာအမင်းနဲ့ဖေနဲ့ဘလူကိုပြောအကိုတွေပြောတာ
ဒီတပီတော့ပြောတဲ့လူတွေတပီတော့ရှင်းပြတာဩတပီတော့လောက်ရက်ဒီဖျားရှင်နဲ့ရှင်းပဲအင်းလူတွေတပီတော့စိုးတယ်ကောင်းတယ်ပြောကြမလို့မင်းတို့လည်းလူပဲဘလူတတ်မှတ်တာလေဒီစကားကိုအင်းတတ်မှတ်တဲ့လူတွေပဲရှင်းပဲလေတပီတော့ပြောတာဖိုင်နယ်နဲ့ရှင်းပဲအောက်ကလူတွေဘာမှပြောကြမလို့အဲ့တော့အောက်ကလူတွေပြောလို့ရတယ်ဆိုရင်တပီတော့